Latago down here, a county thing be Manapa the West Singapore, Chotamas or Miolinjatine, NAD go maybe gajare, they were two name two, see man link Kayara Pituluji come out. Latago down here, a county thing be Manapa the West Singapore, Chotamas or Miolinjatine, NAD go maybe gajare, they were two name two, see man link Kayara Pituluji come out. Go on me G, the Diare, Ugo go they or no, Colon the Diare. Go long, Kinlekin, a Chelechi, the Lila Lizare. Sere Ludiole, Molapine grind Sora, yo, Nilin Tombo, no, Mingalava, Alo, Mingalava, bo. Dima, the same, but do lemon, you know, go on to row, a colon Chelechi there, Kinlekin, the Ria, go on 9 table, no. Goro, Kua, the COVID-19 pata biro. COVID-19 ပတ်သက်ပြီးတော့ပြောလို့ရှိရင်ကျွန်တော်ဘာမှမသိပါဘူးမသိတဲ့အတွက်ကျွန်တော်တို့ဖင်လန်နိုင်ငံကတကယ့်ကျွမ်းကျင်တဲ့ဖင်လန်နိုင်ငံမှာအခုကိုဗစ်ကာကွယ်ဆေးတီထွင်းနေတဲ့biology ပေါ့ဘယ်လိုပြောမလဲဒီသုတေသနပညာရှင်တွေကပြောပြီးဆိုရင်တော့ဒါအကိုတို့ကိုကျွန်တော်ပြန်ပြီးတော့မျှတာပြုတာရှိတယ်ကိုဗစ်ကာကွယ်ဆေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဘာတစ်ခုမှမသိပါဘူးသို့တော့ကျွန်တော်သတင်းတွေဖတ်တယ်သတင်းကောင်းဆိုလို့ရှိရင်ခင်ဗျားတို့ပြောပြတယ်အဲ့လိုပြောတဲ့အချိန်မှာဟိုသမရထရန့်ပဲပြောဗမာပညာရှင်တွေကပဲပြောအဲ့ဒီလူတွေပြောစကားကိုကျွန်တော်အယုံကြည်သိမရှိပါဘူးဒါကြွတင်ပြောထားတာအမေအမေရိကန်ဆရာဝန်ပဲဖြစ်ဟိုဂျပန်ဆရာဝန်ပဲဖြစ်ဗမာဆရာဝန်ကပြောပြီးဆိုရင်ကျွန်တော်အယုံကြည်မရှိပါဘူးအဲ့ဒီလိုအယုံကြည်မရှိရတဲ့အကြောင်းရင်းတွေရှိပါတယ်ဘာဖြစ်လို့အကြောင်းရင်းတွေရှိလဲဆိုတော့သူတို့တွေကရိုးတာမှန်အယက်သားတွေပါပဲရိုးတာမှန်အယက်သားတွေမှာဟိုနိုင်ငံတွေကွာပါတယ်ရိုးတာမှန်အယက်သားတွေမှာနိုင်ငံတွေကွာတယ်ဘလို့နိုင်ငံတွေကွာလဲဆိုလို့ရှိရင်ဥပမာအမေရိကန်ဆိုတဲ့ဆေးကုမ္ပဏီတွေကသူတို့က promotion တွေလုပ်တယ်เนาะ promotion တွေလုပ်တယ်ဟိုဘယ်လိုပြောမလဲ share တွေဈေးမြင့်အောင်လုပ်တယ်အဲ့ဒီလိုလူမျိုးတည်င်းတွေဖတ်ပြီးတော့ပြောတဲ့လူတွေပြောတဲ့ဟာကိုကျွန်တော်မယုံပါဘူးမင်းဘာဆရာဝန်ဖြစ်ကျွန်တော်တယောက်ချင်း personal ကိစ္စကိုပြောတာပါအဲ့တော့ကျွန်တော်တို့ဖင်လန်အစိုးရကလိုအပ်ရင်လိုအပ်တယ်လို့ထုတ်ပြန်ပါတယ်ဖင်လန်အစိုးရကလိုအပ်ရင်လိုအပ်တယ်လို့ထုတ်ပြန်ပါတယ်တည်င်းကောင်းအနေနဲ့ပြောရမယ်ဆိုလို့ရှိရင် Oxford ကထုတ်ထားတဲ့ကိုဗစ်ကာကွယ်ဆေးကအရန်အလားအလာကောင်းပါတယ်ကာကွယ်ဆေးကိုပြောတာနော်ဥပမာအခုအမေရိကန်မှာလည်းမြောက်6ကောင်ကိုဟိုကာကွယ်ဆေးထိုးထားတဲ့ဟာအဲ့ဒါလည်းအခြေအနေကောင်းပါတယ်ဒါကဒီလူတွေကျွန်တော်တို့နိုင်ငံသားပြောတဲ့အတွက်ကျွန်တော်တို့နိုင်ငံကပညာရှင်ပြောတဲ့အတွက်ယုံကြည်စိတ်ချရတဲ့သတင်းမလို့ခင်ဗျားတို့ကိုပြောတာကျွန်တော်တို့ဖင်လန်နိုင်ငံအနေနဲ့ကတော့တခါတည်းပြောထားပါတယ်ဟိုလွယ်ကူပေါ့အိန္ဒိယအခုကြိုပြီးထုတ်ထားတဲ့ကာကွယ်ဆေးတန်း40လောက်ထုတ်ထားတဲ့ကာကွယ်ဆေးကိုကျွန်တော်တို့ပတ်စံရှိအောင်ဝယ်လို့မရပါဘူးထပ်ပြီးပြောပြစေအခုအိန္ဒိယမှာထုတ်မဲ့ကာကွယ်ဆေးရှိတယ်အိန္ဒိယအခုကြိုထုတ်ထားတာ Oxford ကနေပြီးတော့စမ်းသပ်ထားတဲ့ကာကွယ်ဆေးကအသုံးပြုလို့ရမယ်မရဘူးဆိုတာမသိဘူးသို့တော့အိန္ဒိယကကြိုပြီးတော့ထုတ်ထားတယ်အဲ့ဒီကာကွယ်ဆေးတန်း40က10လပိုင်းလောက်ဆိုလို့ရှိရင်အကုန်ဖြစ်နိုင်တယ်အဲ့ဒါခင်ဗျားတို့စိတ်ကူးမရင်ပါနဲ့အိန္ဒိယနိုင်ငံသားတွေတောင်သုံးခွင့်မရှိပါဘူးဗမာပြည်တွေက PPE လို့ပဲဗမာပြည်ထဲမှာ PPE စက်ရုံရှိတယ်ဗမာတွေအတွက်မရှိသလိုပဲအိန္ဒိယနိုင်ငံသားတွေတယောက်မှမသုံးပါဘူးအင်္ဂလန်နဲ့ဟော်လန်ဝယ်ပြီးသွားပြီအဲ့လိုဝယ်ပြီးသွားတဲ့အပြင်မှာအင်္ဂလန်နဲ့ဟော်လန်ကလိုင်စင်မှာထပ်ဝယ်ထားတယ်သူတို့နိုင်ငံတွေမှာထပ်ထုတ်ဖို့အတွက်လိုင်စင်မှာဝယ်ထားတယ်အဲ့ဒီတန်း40မှာအင်္ဂလန်ကတန်း20နဲ့ဟော်လန်ကတန်း20လောက်ဝယ်ထားပြီးသွားပြီကာကွယ်ဆေးကိုအိန္ဒိယကထုတ်ပြီးတော့အိန္ဒိယနိုင်ငံသားတွေကကြည်နေရမှာဟာလေရင်ပြိုင်ကြီးနဲ့တည်သွားပြီလေရင်ပြိုင်ကြီးနဲ့တည်သွားပြီဗမာနိုင်ငံရဲသမားတွေပြောနေသလိုအိန္ဒိယထုတ်တဲ့တန်း40ကဗမာပြည်ကိုမရောက်ပါဘူးဗမာနိုင်ငံရဲသမားအမေရိကန်ကောင်တွေပြောနေသလိုအိန္ဒိယမှာအခုစပြီးတော့ထွက်လာမဲ့ကာကွယ်ဆေးကဗမာပြည်ကိုမရောက်ပါဘူးသူ့ဟာနဲ့သူပွဲကပြီးသွားပြီအိန္ဒိယနိုင်ငံသားတွေတောင်သုံးလို့မရပါဘူး
အဲ့ဒီလိုအခြေအနေမှာဗမာနိုင်ငံလိုမျိုးဆင်းရဲတဲ့နိုင်ငံတွေအာဖရိကလိုဆင်းရဲတဲ့နိုင်ငံတွေအဲ့ဒီနိုင်ငံတွေအတွက်ကာကွယ်ဆေးရတကယ်ရောက်မယ်ဆိုရင်အဲ့ဒီနိုင်ငံတွေအတွက်တကယ်ကာကွယ်ဆေးရောက်မယ်ဆိုလို့ရှိရင်ဗမာပြည်ဟာကြိုပြီးတော့လိုင်စင်ကိုဝယ်သင့်ပါတယ်ဒါကျွန်တော်ခင်ဗျားတို့ပြောတယ်ရောက်ငင်းငင်းအောင်မင်းပြောတာအဖြေမဟုတ်ဘူးဆိုလို့ကျွန်တော်ပြောပါမယ်ဒီဥစ္စာပေါ့ဒီအင်္ဂလန်အခု Oxford တက္ကသိုလ် Oxford ကထုတ်တယ်လို့မျိုးအဲ့ဒီမှာလိုင်စင်ကြီးပေးပြီးဝယ်ပါဟိုတခိုးလို့တရုတ်ပြည်က DVD ကိုခိုးတယ်လို့ခိုးလို့မရဘူးလိုင်စင်ကြီးပေးဝယ်ပါဗမာပြည်က BPI လို့ဟာမျိုးမှာထုတ်ပါအဲ့ဒါမျိုးဆိုလို့ရှိရင်တော့ဗမာပြည်အတွက်စောစောစီစီရနိုင်ပါတယ်ဖြစ်နိုင်ကြီးအရှိဆုံးကိုကျွန်တော်တို့ပြောပြတာပါဖြစ်နိုင်ကြီးအရှိဆုံးကိုပြောပြတာပါOxford ကနေပြီးတော့အခုကာကွယ်ထွက်မဲ့ကာကွယ်ဆေးကိုလိုင်စင်ဝယ်ပါဗမာတွေအချို့အချင်းပေါ့အချို့အချင်းမလိုက်ပါနဲ့လိုင်စင်ဝယ်ပါ BPI လို့စက်ရုံလို့ဟာမျိုးမှာထုတ်လို့ရအောင်ကြိုးစားပါဒါဆိုလို့ရှိရင်ရှစ်နှစ်6လပိုင်းလောက်မှာဗမာပြည်အနေနဲ့ကာကွယ်ဆေးရကောင်းရနိုင်ပါတယ်ခင်ဗျားတို့အခုအိန္ဒိယထုတ်မဲ့ဆေးတွေနိုင်ငံတကာထုတ်မဲ့ဆေးတွေဟာသူတို့ကသူတို့ကြိုပြီးတော့ရောင်းပြီးသားဖြစ်နေပါပြီကြိုပြီးရောင်းပြီးသားဖြစ်နေပြီကျွန်တော်တို့ဖင်လန်နိုင်ငံကကာကွယ်ဆေး2မျိုးထွက်ပါမယ်ကာကွယ်ဆေး2မျိုးထွက်မယ်နှာခေါင်းထဲကိုဖျန်းတဲ့ဟာအခုဒီလာထဲမှာစနေပြီပြီးဟိုလက်မောင်းကိုထိုးတဲ့ဟာမျိုး6လပိုင်းမှာစမယ်အဲ့ဒါတွေအကုန်လုံးကကျွန်တော်တို့ဖင်လန်နိုင်ငံကပညာရှင်တွေနဲ့ဂျာမနီမှာကစက်ရုံကြီးတွေရှိတော့ဂျာမနီနဲ့ညှိထားပါပြီကျွန်တော်တို့နောက်ကြရင်နောက်ကြမယ်အိန္ဒိယထုတ်တဲ့ကာကွယ်ဆေးကိုတော့ကျွန်တော်တို့နိုင်ငံမှာမသုံးဘူးလို့ဆုံးဖြတ်ချက်ချထားပါတယ်။ဘာလဲဆိုတော့ကိုကထွင်နိုင်တာလဲပါတာပေါ့ဗျာကြီးကျယ်တာပေါ့ကျွန်တော်တို့စကင်ဒီနေဗီယန်ပေါ့ဒိန်းမတ်ကလူတွေပါသတင်းကောင်းပေးပါတယ်ဖင်လန်နိုင်ငံကအခုတီထွေးနေတဲ့ကာကွယ်ဆေး2မျိုးကဂျာမန်နဲ့ပေါင်းပြီးတော့ဒိန်းမတ်တို့နော်ဝေးတို့ဆွီဒင်တို့ဖင်လန်တို့ပေါ့ဒီလိုမျိုးသွားပါမယ်ကျွန်တော်တို့နောက်ကြကောင်းနောက်ကြမယ်ကာကွယ်ဆေးရသို့တော့ကို့ကာကွယ်ဆေးနဲ့ကို့ယာဒီဥရုနဲ့ကို့လူမျိုးနဲ့လိုက်တဲ့ကာကွယ်ဆေးမျိုးကိုကျွန်တော်တို့ဖင်လန်ထုတ်မှာပါဂျာမနီနဲ့ပေါင်းပြီးတော့ကျွန်တော်တို့မှာအဲ့ဒီလိုဆေးတွေအများကြီးတန်းနဲ့ချီပြီးသိန်းနဲ့ချီပြီးတော့ကျွန်တော်တို့မထုတ်နိုင်ဘူးအဲ့ဒီအတွက်ကျွန်တော်တို့ကဂျာမနီကိုအားကိုးရတယ်ဒါကကျွန်တော်တို့နိုင်ငံဖြစ်နေတဲ့အခြေအနေဂျမ်ဘုံကြီးအားပွားအဲ့တော့ခမားတို့ကိုမဆာယဝါကမန်ပြောနေတဲ့ကိစ္စမျိုးတွေကျွန်တော်ထပ်ပြောပြရစီခမားတို့ကိုမဆာယဝါကမန်ပြောနေတဲ့ကိစ္စမျိုးတွေဟာခမားတို့ကိုပို့ပြီးတော့ပေါ့ရော့ပါစေလိမ့်မယ်ဥပမာဟေးဆေးရပေါ်ပြီဆေးရပေါ်ပြီဟုတ်ပါတယ်ခမားဆေးပေါ်တယ်ဗမာပြည်ကိုရောက်ဖို့အနည်းဆုံး1နှစ်ခွဲလောက်စောင့်ပါဒါခမားတို့ကျွန်တော်ချစ်လွန်းအားကြီးလို့ကိုလှုပ်တဲ့အလုပ်ကိုကိုလှုပ်ဖို့ပြောတာဗမာပြည်တပြည်လုံးအတွက်ပြောတာပါနော်ကျွန်တော်ပြောတာဥပမာဟို6လပိုင်းမှာထွက်မယ်အစိုးရအဖွဲ့တို့ညီဘောတွေအတွက်တော့သခိုးသေးရနေပြီးတော့သူတို့အတွက်ကချက်ချင်းရောက်ကောင်းရောက်လိမ့်မယ်ခမားတို့အတွက်ကဗမာပြည်တပြည်လုံးအတွက်ကကာကွယ်ဆေးတကယ်ရောက်မယ်ဆိုရင်အစောဆုံးတော့မှ1နှစ်ခွဲလောက်စောင့်အောင်အဲ့ဒါလက်တွေ့ဘဝပဲကာကွယ်ဆေးပေါ်မယ်ဆိုလို့ရှိရင်တရုတ်လိုနိုင်ငံမျိုးကလည်းသူတို့နိုင်ငံသားတွေအတွက်လိုချင်တယ်အိန္ဒိယလိုနိုင်ငံကလည်းသူတို့နိုင်ငံအတွက်လိုချင်တယ်တရုတ်တို့အိန္ဒိယတို့ဆိုတာဘာပဲဖြစ်ဖြစ်ဗမာပြည်ထက်ချမ်းသာထိုင်းကလည်းဗမာပြည်ထက်ချမ်းသာတယ်ထိုင်းဆိုလို့ရှိရင်ကာကွယ်ဆေးကိုသူတို့ကပို့ပြီးလိုချင်တယ်ထိုင်းနိုင်ငံကကာကွယ်ဆေးကိုပို့ပြီးလိုချင်တယ်ဘာဖြစ်လို့လဲဆိုတော့သူတို့နိုင်ငံကခရီးသွားနိုင်ငံသူတို့နိုင်ငံကခရီးသွားလုပ်ငန်းနဲ့လဲပတ်နေတဲ့နိုင်ငံအဲ့တော့သူတို့နိုင်ငံမှာလူတွေကိုဗစ်မဖြစ်ဘူးဆိုမှခရီးသွားတွေကသူတို့နိုင်ငံကိုလားလဲမှာအဲ့ဒီလိုမျိုးဖြစ်တဲ့အတွက်ခမရတို့ကိုဟိုအမေရိကန်ဆရာဝန်မကလို့အမေရိကန်သမ္မတရောက်ခမပဲဖြစ်ဖြစ်ကျွန်တော်ထပ်ပြောပြရစီ
အမေရိကန်ဆရာဝန်မကလို့အမေရိကန်ဒေါ်နယ်ထရန့်ရောက်ခမဗမာဖြစ်နေလေခမရတို့ဗမာပြည်ကိုကာကွယ်စေအစောဆုံးကတစ်နှစ်ခွဲလောက်ကြာလိမ့်အဲ့ဒီတစ်နှစ်ခွဲအတော်တွင်းမှာကျွန်တော်တို့တွေရှင်းသန်အောင်ဘယ်လိုနေမလဲကျွန်တော်တို့တွေရှင်းသန်အောင်ဘယ်လိုနေမလဲဗမာအစိုးရကလိုင်စင်ဝယ်ပြီးတော့ BPI ကထုတ်ရင်တော့ကျွန်တော်တို့တွေက6လ9လအတော်တွင်းမှာဒါ BPI ကအကုန်လုံးအစင်ပြေနိုင်မှာနော် BPI ကအင်္ဂလန်ကနေပြီးတော့လိုင်စင်ဝယ် BPI မှာထုတ်ပြီးဆိုရင်အဲ့ဒါ6လ9လအတော်တွင်းမှာဖြစ်နိုင်တယ်ဒါမှမဟုတ်ရင်တော့ဗမာပြည်ကိုကာကွယ်ဆေးရောက်ဖို့အတွက်ဟာတစ်နှစ်ခွဲလောက်ဆောင်ပါစိတ်ကူးမရင်နဲ့စိတ်ကူးမရင်နဲ့ကိုစင်မင်းဦးရေတတိယစိတ်ကူးမရင်နဲ့ဘာဖြစ်လို့စိတ်ကူးမရင်နဲ့ကျွန်တော်ပြောလဲဆိုတော့ခင်ဗျားတို့ဒီအိန္ဒိယထုတ်ထားတဲ့စက်ယုံကြီးရှိတယ်ဆေးစက်ယုံကြီးကိုဗမာစစ်တပ်ကသွားပြီးတော့အနုမြူဘုံတွေကျဲမယ်တို့ဝင်သိမ်းဖို့တို့အဲ့ဒါတွေလည်းဗမာစစ်တပ်ကမလုပ်နိုင်အဲ့ဒီအတွက်ခင်ဗျားတို့ဒါပြောတာလက်တွေ့ကိုပြောတာဗမာပြည်ဟာနောက်ဆုံးကြော့ပါရဲ့သူများဝေမှရမယ်ဟာဗမာပြည်ဟာလီယန်ဟုတ်ပါတယ်လီယန်ပီနူပေါ့ဂရိုင်းစောတာရောဗမာပြည်ဟာနောက်ဆုံးသူများဝေမှရမယ်အနေအထားဆိုတဲ့ကိစ္စကိုဗမာလူမျိုးတွေမမေ့ပါနဲ့သတင်းကောင်းတွေရှိတယ်သတင်းကောင်းတွေဟာအများကြီးပဲရှိတယ်သတင်းကောင်းတွေဟာအများကြီးပဲရှိတယ်နိုင်ငံတကာကစေးကုမ္ပဏီကြီးတွေဟာနိုင်ငံတကာကစေးကုမ္ပဏီကြီးတွေဟာအကုန်ထွင်းနေတယ်ထွင်းနေတယ်ဆိုပေမဲ့စေးဆိုတာမကြီးရွက်လိုမျိုးကျွန်တော်တို့ခေါင်းကသပင်လိုရိတ်လို့ရတာမဟုတ်တီထွင်းရတယ်ဖော်ရအဲ့တော့ကျွန်တော်မကျိန်းသေးတဲ့ကိစ္စတခုမှမပြောပါဘူးကျွန်တော်ပြောတဲ့စကားကိုကျွန်တော်တာဝန်ခံပါတယ်ဖင်လန်နိုင်ငံကလူတွေကတာဝန်ယူမှုရှိရှိတာဝန်ခံမှုရှိရှိပြောတဲ့အတွက်ဗမာပြည်သူလူထုကိုအခြေအနေအမှန်ကိုရှင်းပြတာပါအဲ့တော့မပေါ်ကြပါနဲ့လက်ဆေးတာတွေနော်ခဝဝေးနေတာတွေလက်ဆေးတာတွေခဝဝေးနေတာတွေမတ်တက်တာတွေဘယ်လိုပြောမလဲဒီဟိုစစန်တလိုင်ဇာပေါ့ဒီပိုးသက်စီဖြန်းတာတွေမဖြစ်မနေခမရတို့အ ਨੇ ဆုံးတစ်နှစ်ကြော်လောက်ဆက်ပြီးတော့လှုပ်ဖို့လိုတယ်ဆိုတာကိုဗမာပြည်သူတွေမမေ့ကြပါနဲ့ဗမာပြည်ကိုအစောဆုံးကာကွယ်ဆေးရတစ်နှစ်ခွဲလောက်မှရောက်မှဖြစ်တဲ့အတွက်2021ဒီဇင်ဘာတော်မှမကျိန်းသေးတဲ့အခြေအနေမှာအတိတရားနဲ့နေကြပါအတိတရားနဲ့နေကြပါမတ်စီတက်ကြပါလက်ဆေးကြပါလူတွေခက်ခွာခွာနေကြပါကောင်းကောင်းအိတ်ကြပါကောင်းကောင်းစားကြပါဘယ်လိုပြောမလဲတက်နိုင်သလောက်ကိုကျမ်းမာရေးကိုဂယုစိုက်ကြပါကိုအခြေအနေကိုသိကြပါထပ်ပြောပါရစေကိုနိုင်ငံအခြေအနေကိုအခြေအနေကိုသိကြပါခမည်းတော်အနေနဲ့ကာကွယ်ဆေးကိုမြန်မြန်လိုချင်တယ်ဆိုလို့ရှိရင်စစ်အာဏာရှင်တွေအကုန်လုံးကိုစစ်အာဏာရှင်တွေအကုန်လုံးကိုခမည်းတော်ပြည်သူတွေကတိုက်လိုက်ကုလသမဂ္ဂလာသိမ်းပြီဆိုရင်တော့ကုလသမဂ္ဂကဗမာပြည်သူတွေကိုတာဝန်ယူရမယ်စောင့်ရှောက်ရမယ်ဝတ္တရားရှိတဲ့အတွက်ဗမာပြည်ကိုကာကွယ်စေရမြန်မြန်ရောက်ဒီအစိုးရရှိနေမယ်ဒီစစ်တပ်ရှိနေမယ်ဆိုရင်ကာကွယ်စေရနောက်ထပ်2နှစ်တောင်မရောက်ဘူးထပ်ပြောပါရစေနော်ပြည်သူလူထုအတွက်ကဒီစစ်တပ်ရှိနေမယ်ဒီအစိုးရရှိနေမယ်ဆိုရင်ခမည်းတော်အတွက်ကာကွယ်ဆေးကတစ်နှစ်ခွဲ2နှစ်စောင့်အောင်အကယ်၍ဒီစစ်တပ်နဲ့ဒီအစိုးရကို ICC တို့ ICJ တို့ကလာဖမ်းပြီးတော့
Kula Tamagaga, Bamabio, Tawin July, Kagwaziba Pala. Arazo Bamabi Lulame, Gobile Piaume, Adam Yuba, Sinavulu. I don't go so do it. Nasati Yazu, to the link is our, go so to Piolo, Nasati Yazu, to the link cannot have. Agua Camaro, tap you up your eye. Jano, a cow male, Nigoi the Dia. Jano, a cow male, Shetare, Arafi the Remale Pala, Sitagale, the Yawin Totare. Yakai Taina, Niako, Nayago, sit them over, Nixate Kisa. Yakai Taina, Yata Pidu, Nayago, sit them over, Nixatare Kisa. Jainatare Kisa, Tapyatare Kisa. Eri Kisaga. Bama sita atua. Piatanata ashi. Bama sita atua Piatanata ashi desro. The more gule, do a yellow miaro. The more Emma she de Capitani Biro, Auchi Yevotile, do a yellow mia. Ubamataku, Jano Piapiam. Champine, Gonkama, Champine Miao by Gonkama. Johnsia Malin Yago, Bama Sitaka, Madain Jim Biro, Tate Chema. Bama Sitaka, Balu Nilesuro, Hada, Tama Nasani Lavora, Hatama Conasa Colamadiu, Tama Chausa Chow Pime, the Como Masuro, Turotaka, Amieran Chainy. Chainy de Kajaro, Shambi Miao by Gonka, Yualima. Atakan Layare, Johnsia Malin Yabo, Bama Sitaka, Madain Jim Biro. That or a Johnsi Amali Amuma. The Yakan Layara, Kenny. Nasanilla Conasacona Donza Dona Laser Lila. Sitaka light lane now. Hardinyabo, Nasani Windware. Dinya Runimave, Conasacon Pietware so biro. A good disitaka. General Yakai Diana Nieko Mounamari go. A Yadari go. Nason Yeman Kisajaro, did the moma. Paloma, Pielo Miaro. The more Captain Janomati Bulo Lulumia. The more Captain Soregoma, did the more Ima, Penny de Kitsaman Miao, do a Theo Diaro. Yevo Lediale, Janoroma Hobuso be Nilomia. Arilo Pite Chema, a Soyaga, Luque Commission Poetai, Pama Piatramshi. A Soyaga, Luque Commission Poematai, Pama Machine. Dabime, Bama Soyaga, Lucha Gao, Luque Commission Poeta. Bama Soyadi, Lucha Gao, Luque Commission Poeta. Adi Luque Commission ha, a good chema. Sitaka, a yeyuda, tata. Genoro Yakai, a yadari, Ninarao, Kagwe, Sanshawyame, Kisaga, tata. Tapiobiasi, no? Sitaka, Genoro Yakai Diana, a yadari. Nathan Yeman Sogabi, Lumilo, Matade Kisadi, Siko Yone, a yeyu de Kisaga, tata. Genoro Yakai Diana, Luke when ye chop out Canade Kisao, Kagwe Bayamaga, tata. Arilo Pite Chima, Dia Soya Balomle. Di Sita Balomle. Camaro Bama Bidema, Lochina Cololuya. David Lao, Lupe Lidalo. David Lao, Lupe Lidalo. Canada Dione Nibi, laying Hava, laying Mangabi, Lupe Lidalo, Lupelo, Lochina Loluya. Nangandagama Jare Kajaro. Bama Soyadi, Luque Commission sheet. Bama Sidati, Siko Yone, Osansuchi Pioware, ICJ ma. Siko Yon Aku Java. Siko Yon Aku Java, Osansuchia, Bonga Piore, ICJ Mengoma. ICJ Mengoma, Osansuchiga, Siko Yon Aku Java, Bonga Pioware at work. Yevo, Assiso in Alma, Loque Machide Kesama, Ayatarigo, Sitaka. Nathan Yemane Kesao, D Sita, Palo Yeyumale. D Sita Yeyurao, a soya tote Pianjayema, Palo, the Dintemele. Pama, Aung San Suu Kyi, Puebitare, Luque Commissioner, General Tiga Ninare,
ရခိုင်တိုင်းရင်းသားတွေအတွက်ဘလို့မျိုးအကာအကွယ်ပေးမလဲဒါကခမည်းတော်ဗမာပြည်မှာဘာမှမလုပ်လေခမည်းတော်ဗမာတွေကငါတို့အမေအစိုးရအောင်ဆန်းစုကြည်ရိုက်တာမဟုတ်ဘူးစစ်တပ်ရိုက်တာပဲအောင်ဆန်းစုကြည်ရိုက်တာမဟုတ်ဘူးစစ်တပ်ရိုက်တာပဲကြိုက်တဲ့လောက်ပြောနိုင်ငံတကာမှာဒီပြဿနာဟာဒီလိုပဲဖြစ်လာလိမ့်မအော်နဲ့အဲ့ဒီအချိန်ကြမှာငါတို့တတ်တာမဟုတ်ဘူးငါတို့တတ်တာမဟုတ်ဘူးအမေစုတတ်တာမဟုတ်ဘူးမအော်နဲ့မင်းတို့တွေအကုန်လုံးငြိမ်းနေကြမအော်နဲ့အကုန်လုံးငြိမ်းနေကြအဲ့ဒီလိုဖြစ်နေတဲ့ပြဿနာတွေမှာအဲ့ဒီလိုဖြစ်နေတဲ့ပြဿနာတွေမှာခမည်းတော်ပြည်သူလူထုကိုသိသိချာချာသိစေခြင်းနဲ့အဲ့ဒါသိစေခြင်းတာဘာလဲဆိုတော့ဗမာပြည်လိုဆင်းရဲတဲ့နိုင်ငံဟာစားစရာမရှိရင်နေပါစေရော်စရာရှိဖို့အရေးကြီးတယ်ထပ်ပြောပြရစီနော်စားစရာမရှိတာပြဿနာမရှိရော်စရာရှိဖို့အရေးကြီးတယ်စစ်တပ်ကလိုက်လှုပ်ထားတဲ့ကိစ္စမှန်သမျှကိုဖြည့်ရှင်းပေးဖို့တာဝန်ရှိတယ်အဲ့ဒီလိုဖြည့်ရှင်းမဖြည့်ရှင်းလို့ရှိရင်ဗမာတိုင်းရင်းသားတွေရဲ့ကံကြမ္မာဟာပိုးပူဆိုးလာဗမာတွေကကရင်နဲ့လည်းဗမာနဲ့ချတာမွန်နဲ့လည်းဗမာနဲ့ချတာရှမ်းနဲ့လည်းဗမာနဲ့ချတာရခိုင်နဲ့လည်းဗမာနဲ့ချတာကချင်နဲ့လည်းဗမာနဲ့ချတာတဲ့ဟောဒီတရွာလုံးမှာငပွားကြီးကငါတကောင်နဲ့ဖြစ်နေကဘာကြီးနဲ့မတည့်တာလဲဗမာပဲတိုင်းရင်းသားတွေနဲ့မတည့်တာလဲဗမာပဲအိမ်ကြီးချင်းတွေနဲ့မတည့်တာလဲဗမာပဲထပ်ပြောအောင်မယ်နော်ကဘာကြီးနဲ့မတည့်တာလဲဗမာပဲအိမ်ကြီးချင်းတွေနဲ့မတည့်တာလဲဗမာပဲတိုင်းရင်းသားတွေနဲ့မတည့်တာလဲဗမာပဲငါတို့ကိုငါတို့သိတယ်မလားဒီမိုကရေစီနည်းရအများနဲ့မတည့်ရင်ငါတို့မှန်တယ်လုပ်လို့မရဘူးမနာနဲ့ကဘာကြီးကနေပြီးတော့မင်းတို့ဗမာတွေဟာလူမျိုးတုံးတပ်ဖြတ်တဲ့လူတွေလို့ပြောရင်မနာနဲ့ငါမတတ်ဘူးဆိုပြီးသွားမညာနဲ့တတ်တဲ့ကောင်ခမည်းတော်ဖော်ပေးငါအဖေလူတတ်တယ်မဖမ်းနဲ့သွားအော်မနေနဲ့ဒါရီကခမည်းတော်ရင်ဆိုင်ရမယ့်ဟာတွေကိုပြောတာဘသူမပြုတ်မိမှုပဲနောက်ဆုံးလူတွေကကိုပြဿနာကိုရှင်းရတာနောက်ဆုံးကျွန်တော်ပြောမယ်ခင်ဗျားတို့အယုံကြည်ရှိတဲ့လူတွေဆိုပြောပြအောင်မယ်ခင်ဗျားတို့သေသွားလို့ရှိရင်တော့မှကိုပြဿနာကိုရှင်းရတာဟိုရောက်သွားရင်ဟိုဘာဖျားရှိတယ်ဆိုလဲအဲ့ဖျားနဲ့ခင်ဗျားတို့ရှင်းရတာအမေထောက်ခံစာပေးလိုက်တယ်လုပ်လို့မရကိုပြဿနာကိုရှင်းရမှာငါတို့နိုင်ငံထဲမှာစစ်အာဏာရှင်ရှိနေတယ်ငါတို့နိုင်ငံထဲမှာစစ်အာဏာရှင်ရှိနေတယ်ငါတို့နိုင်ငံထဲမှာအခွင့်ဒူးကန်လူဒန်းစားတွေရှိနေတယ်ငါတို့နိုင်ငံထဲမှာဘာသာရေးအရေးခြုံထားတဲ့လူလိမ်တွေရှိနေတယ်ထပ်ပြောဦးမယ်နော်ငါတို့နိုင်ငံမှာစစ်အာဏာရှင်စနစ်ရှိနေတယ်ငါတို့နိုင်ငံမှာအခွင့်ဒူးကန်လူဒန်းစားရှိနေတယ်ငါတို့နိုင်ငံမှာဘာသာရေးအရေးခြုံထားတဲ့လူလိမ်တွေရှိနေတယ်ငါတို့နိုင်ငံမှာလူမျိုးကြီးရင်လူမျိုးလေးကိုနှိပ်စက်မဲ့လူမျိုးကြီးဝါဒဗမာဝါဒီရှိနေတယ်အဲ့ဒီအရှိတရားတွေကိုခမည်းတော်လက်ခံမှုအရေးကြီးတယ်အဲ့ဒီအရှိတရားတွေကိုခမည်းတော်လက်ခံမှုအရေးကြီးတယ်ခမည်းတော်ကိုဥဆောင်တဲ့ခေါင်းဆောင်တွေကလည်းသေသေးချာချာကိုခမည်းတော်ကိုရှင်းပြဖို့လိုတယ်ကျွန်တော်ပြောသလိုကိုဗစ်ကိစ္စလိုမျိုးပေါ့ကိုဗစ်ကာကွယ်ဆေးတွေတကမ္ဘာလုံးမှာပေါ်လိုက်မယ်သို့တော့ငါတို့ဗမာပြည်ကိုရောက်ဖို့ကတော့သူများတွေမဝယ်တော့မှငါတို့ကရမယ်ဘာဖြစ်လို့လဲခမည်းတော်အစိုးရဆင်းရဲတယ်ပြောပြီးခမည်းတော်အတွက်ပဲကာကွယ်ဆေးဝယ်ဖို့မရှိတာရင်ကုန်သင်းမောဖို့ပေးရအောင်လူတွေကထင်းနေတယ်ကျွန်တော်ကအဲ့လိုပြောတော့
စားစရာမရှိရင်ရော်စရာရှိရတယ်ပြောတော့လူတွေကရီးနေတယ်ခင်ဗျားတို့စားစရာရှိတာမရှိတာမသိဘူးအိန္ဒိယအကျွေးဝယ်ထားတဲ့ရင်ငုတ်သင်းဘောဖို့ပေးရမယ်ရုရှားအကျွေးဝယ်ထားတဲ့တနတ်ဖို့ပေးရမယ်တရုတ်ကအတိုးကြီးကြီးနဲ့ချီထားတဲ့ငွေတွေအတိုးတတ်ရမယ်ခင်ဗျားတို့မှာစားစရာမရှိတာခင်ဗျားတို့ပြဿနာစစ်တပ်ကကောင်တွေမှွေထားတဲ့ဟာကိုယော်ဖို့ခင်ဗျားတို့မှာတာဝန်ရှိတယ်လူတွေကပြောနေတယ်အဲ့အောင်ဘာဖြစ်တယ်ညာဖြစ်တယ်ခမည်းတော်ကျွန်တော်ကိုလာဆဲနေလို့ဖုံးဖို့ကုံသွားရင်အဲ့ဒီနောက်ကြရင်လာမဆဲနဲ့ဖုံးဖို့လေးစုတာစစ်တပ်ကကောင်နေရင်ငုံသင်းမောဝယ်တယ်ငါတို့အကျွေးပေးရမယ်စုပေးလိုက်စစ်တပ်ကကောင်နေတရုတ်ပြည်ကနေငွေချီးထားတယ်အတိုးကြီးကြီးနဲ့အတိုးသတ်ဖို့ကျွန်တော် Facebook ကလာမကြည့်နဲ့စုထားခမည်းတော်ရောရမှာကိုအခြေအနေကိုသိဖို့လိုတယ်ကိုအခြေအနေကိုသိဖို့လိုတယ်အဲ့ဒီကြားထဲမှာ21ရာစုတော်တလင်းပွဲကြီးလုပ်လို့ရှိရင်ကာရာအိုကေဘိုးပါခင်ဗျားတို့ထည့်ပေးရအောင်သဘောပေါက်လား21ရာစုတော်တလင်းပွဲကြီးဦးတယ်ပွဲဟောင်းတယ်ပွဲမရှိသေးလို့အဲ့ဒါရှိရင်ခွန်ဥက္ကာကြီးကာရာအိုကေဆိုဖို့300တယောက်ကတစ်ချက်ထည့်ကြပါဦးထည့်ရအောင်ဟာချင်းကောင်းဆောင်ကြီးတွေဟိုတယ်ကြီးမှာအိပ်ဖို့အဲ့ဒါပတ်စံထည့်ရသေးတယ်ဘယ်အစိုးရမှာသူတို့အိတ်ထဲကပေးနေတာမဟုတ်ဘူးအောင်ဆန်းစုကြည်ကလည်းဒီအစည်းအဝေးပွဲကိုကျမတာဝန်ယူလိုက်တယ်ဆိုပြီးပေးတာမဟုတ်ဘူးတိုင်းပြည်ရဲ့ဗန္နာသဘောပေါက်လားမသိဘူးအောင်ဆန်းစုကြည်ကဟေး21ရာစုပင်လုံစာချုပ်ချုပ်ဖို့ပေး21ရာစုပေါ့တော်တလင်းပွဲအတွက်အစာဆုံးကျမတာဝန်ခံတယ်ပေးတာမဟုတ်ဘူးအဲ့ဒါတိုင်းပြည်ဗန္နာအဲ့ဒါတိုင်းပြည်ဗန္နာအဲ့တိုင်းပြည်ဗန္နာမှာခမားလဲအချိုးကြပါကျွန်တော်လဲအချိုးကြပါတယ်လူတွေကတင်းနေတာ21ရာစုတော်တလင်းပွဲကြီးပေါ့သူတို့ကသူတို့ဟောင်ကြတယ်သူတို့ကသူတို့ဥကြတယ်သူတို့ကသူတို့ကြိုက်ကြတယ်သူတို့ကသူတို့အော်သူတို့ကသူတို့ကြိုက်သူတို့ကသူတို့မိတ်ပဲလိုက်သူတို့ကသူတို့တွဲအဲ့ဒါတိုင်းပြည်ပတ်စံနဲ့တိုင်းပြည်ပတ်စံနဲ့ဘယ်ကောင်မှခွန်ဥက္ကာရော့အင်းဆိုပြီးတော့တာဝန်ယူထားတာမရှိဘူးစောမြရာသာလေးကလည်းကျမတာဝန်ခံတယ်ကျမခံတာပဲရှိလိမ့်မယ်ဘာမှပတ်စံမပါဘူးသဘောပေါက်ပြီလားကို့အခြေအနေကိုသိဖို့လို့ငါတို့နိုင်ငံဒီအတိုင်းဆက်သွားရင်ငါတို့နိုင်ငံဒီအတိုင်းဆက်သွားရင်သဘောပေါက်လားငါတို့နိုင်ငံဒီအတိုင်းဆက်သွားရင်သူဟာသူအလိုလိုနေရင်းနဲ့သေသွားလိမ့်မယ်သူဟာသူအလိုလိုနေရင်းနဲ့သေသွားလိမ့်မယ်အဲ့ဒီသေသွားတဲ့ထဲမှာခမားပါသွားလိမ့်မယ်ထပ်ပြောလိုက်မယ်နော်ဒီနိုင်ငံဒီတိုင်းဆက်သွားလိုက်သူဟာသူသေသွားလိမ့်မယ်ခမားတို့မသေအောင်ကြံပေးမဲ့လူကဘယ်သူပဲရှိတယ်တိရတရုတ်တွေခိုင်းစားလို့ကောင်းခမားတို့မသေအောင်ခမားတို့ကိုကယ်မှာတရုတ်တွေပဲရှိတယ်ဘာဖြစ်လို့လဲသူတို့ခိုင်းဖို့လူမရှိတော့မှာဆိုလို့ကိုကောင်းမြတ်ကြီးကျေးဇူးတင်တယ်ကျွန်တော်တို့နိုင်ငံဟာစားစရာမရှိလဲယော်စရာရှိရစားစရာမရှိလဲယော်စရာရှိရဟုတ်စကားပုံနဲ့ပြောရင်ပလိုင်းပေါက်နဲ့ဖားကောက်နေတာတကယ်တမ်းကြတော့ပလိုင်းပေါက်နဲ့ဖားကောက်နေတာမဟုတ်ဖားော်တန်နားထောင်ပြီးတော့အိပ်ရေးပြက်နေကြပလိုင်းပေါက်နဲ့ဖားကောက်ရင်တော့မှပြဿနာမရှိသေးဘူးယူကြောင်မူကြောင်နဲ့ဖြစ်မိလို့ရှိရင်အိတ်ဖားကိုရရင်ရအောင်မယ်အခုကဖားော်တန်နဲ့အိပ်ရေးပြက်နေဟိုလူကောင်းတယ်ဒီလူကောင်းတယ်မိုးဦးကြကဒီကြတော့မိုးလေးကဖြောက်ရွာတဲ့အချိန်ဟိုလူကောင်းတယ်တော်ကွာဒီဘက်ကလည်းဒီလူကောင်းတယ်ကွာအကုန်လုံးကဖားော်တာလို့ပဲအကုန်လုံးကဖားတာကြက်ဖုတ်ကကောင်းတွေကလည်းကြက်ဖုတ်ကောင်းတယ်ညီဘောတွေကလည်းညီဘောကောင်းတယ်မဘာသားတွေကလည်းမဘာသားကောင်းတယ်နောက်ဆုံးဘာဖြစ်လဲရက်ကွက်ထဲမှာအကုန်အေးရေးပြက်ကွက်တွေဖြစ်တာနိုင်ငံတကာကောင်တွေကလည်းကွက်သဘောပေါက်လားလူတွေကတော့နိုင်ငံတကာမှာရှိတဲ့ကောင်တွေကစင်ကာပူတို့ဘာတို့ကကောင်တွေကလည်းကွက်အမေကွက်အမေကွက်သဘောပေါက်လား
တရုတ်ပြည်ဘက်မှာဟိုရုရှားမှာရှိနေတဲ့စစ်သားတွေကလည်းအဖေကွက်ဖလက်တက်ကလေးတွေပါနော်ဖလက်တက်ကလေးတွေပါအတန်ပေးနေရှာပေါ့အကုန်လုံးကပြည်သူတွေကအေးရေးပြက်ကုန်ကွက်တွေဖားတယ်ကြီးပဲအကုန်လုံးအဲ့ဒါလက်တွေ့ဘွားပဲအဲ့ဒါလက်တွေ့ဘွားပဲအဲ့ဒါလက်တွေ့ဘွားပဲအဲ့ဒီလက်တွေ့ဘွားမှာမှခမည်းတော်ကိုထပ်ပြောခြင်းနေတယ်ဘာလဲသိလားခမည်းတော်ဒီဘို့ဘယ်လိုပြောမလဲဗမာပြည်သူတွေကတစ်ချိန်တုန်းကခမည်းတော်ဗမာပြည်လောက်တစ်ချိန်တုန်းကခမည်းတော်ဗမာပြည်လောက်စာပေဟောပြောပွဲတွေများတာမရှိဘူးတစ်ချိန်တုန်းကခမည်းတော်ဗမာပြည်လောက်စာပေဟောပြောပွဲတွေများတာမရှိဘူးစာရေးစရာတွေတော့နိုင်ငံရေးပြောတဲ့ကောင်ကဗမာပြည်မှာနော်ကဘာမှာကျွန်တော်တခါမှမတွေ့ဘူးဗမာပြည်ကစာရေးစရာတွေဟာနိုင်ငံရေးအကြောင်းပြောတယ်ဘာတွေပြောလဲအောင်ဆန်းစားစရာမရှိဘူးနေစရာမရှိဘူးဝတ်စရာမရှိဘူးပဲပြုံးနဲ့နံပြအောင်ဆန်းစုကြည်ကဘာမှာအတော်ဆုံးပါညာတာရကအပလာတွေထွေလီကာလီရှားကြံပြီးတော့နှစ်ပေါင်း30နီးဗမာစာရေးစရာတွေဟာကလိန်ကကြစ်လုပ်ပြီးတော့ပြောကြတာပြည်သူဘက်ကရက်တီတဲ့ဗမာစာရေးစရာဆိုတာတော်တော်ရှားတယ်ပြည်သူတွေဘက်ကရက်တီပြီးတော့ပြည်သူတွေဘက်ကရက်တီတဲ့စာရေးစရာဆိုတာဗမာပြည်မှာတော်တော်ရှားတယ်အခုအချိန်မှာစာရေးစရာချစ်ဦးညိုတို့အားဖေမြစ်တို့စင်ကာပူမှာဟောလိုက်ကြတာသိရမှာဟာပြင်စမနိုင်ငံတော်ကြီးဘာညာတာရကဆိုပြီးတော့ကျွန်တော်တို့ကမဲထဲလို့ရှိရင်အခြေခံဥပဒေဘာဖြစ်တဲ့ညာဖြစ်တဲ့ကြမ်းမကြိမ်နိုင်ဘူးတော့ရှောက်အကုန်ရှောက်တာစာရေးစရာတွေဗမာပြည်ကရှိသမျှစာရေးစရာဆိုတာလှုပ်စားတဲ့ကောင်တွေကြီးပဲလို့ခင်ဗျားတို့ပြောလိုက်တော့ဗမာပြည်ကစာရေးစရာမှန်သမျှဟာလှုပ်စားနေတဲ့ကောင်တွေလို့ခင်ဗျားတို့သဘောထားလိုက်တော့ဘာဖြစ်လို့လဲအခုလိုမျိုးကိုဗစ်ကာလဖြစ်နေတယ်အဲ့ဒီလူတွေခင်ဗျားတို့ကိုပညာပေးတာမရှိတကယ်လို့ပြည်သူဘက်ကရက်တည်တဲ့စာရေးစရာတွေနိုင်ငံရေးအခြေအနေကိုရှင်းပြရမယ်2008အခြေအနေကိုရှင်းပြမရှင်းပြဘူးဘာဖြစ်လို့လဲကိုနီသေသွားပြီငါ့ကိုလာတတ်ရင်ဘယ်လိုလုပ်မလဲအဲ့ဒါမင်းတို့စာရေးစရာမဟုတ်တော့ကိုဗစ်ဖြစ်နေတယ်ငါတို့ကစာရေးစရာတွေပြည်သူလူထုကိုပညာပေးရမယ်မင်းတို့စာရေးစရာတွေထွက်မလားဒီလိုပြဿနာတွေအကုန်လုံးကိုဘယ်လိုပြောမလဲပွင့်ပွင့်လင်းလင်းခင်ဗျားတို့ပြောပါမယ်နိုင်ငံရေးမှာမျက်နှာကြည့်လို့မရဘူးတိုင်းပြည်ကိုပဲကြည့်ရကျွန်တော်ထပ်ပြောပြရစီနိုင်ငံရေးမှာမျက်နှာကြည့်လို့မရဘူးတိုင်းပြည်ကိုပဲကြည့်ရတယ်ငါတို့တိုင်းပြည်ဘယ်လိုသွားမလဲအခုကတိုင်းပြည်ကပွင့်ပွင့်လင်းလင်းပြောရင်ခင်ဗျားတို့ကပြောလိုက်ရင်ဗိုလ်ချုပ်အောင်ဆန်းရုပ်ထုတွေကမြို့တွေရွာတွေမှာအပြည့်ရှိဗိုလ်ချုပ်အောင်ဆန်း10နှစ်ပြည့်ရင်ပေးပဲလွတ်ခွက်ထွက်ခွင့်ပေးတယ်ဆိုတဲ့စကားကြရင်ဘယ်တောင်းစားမှမကြားတော့အဲ့ဒါဗမာတွေရဲ့အမားလို့အဲ့ဒါကိုပြောရမှာခင်ဗျားတို့အခုလာပြီးဆဲနေတဲ့လူတွေပြောလိုက်လို့ရှိရင်1949ပြောင်းကြွတမလွန်အဲ့ဒါခဏတာဖေဖော်ဝါရီ23ဟာဗိုလ်ချုပ်မွေးနေ့ပါမျက်ရည်သုံးလို့ဘဝင်ညို့ဘာညာတာရက6ပေါ့ခဲရိုက်တာမျက်ရည်သုံးလို့ဘဝင်ညို့ဘာလို့လဲသိလားမျက်ရည်သုံးလို့ဘဝင်ဘာဖြစ်လို့ညို့လဲသိလားဟောမှာအတုပအိမ်မှာအဲ့ဒါမျိုးဖြစ်နေဗမာတွေကကြော့ပါရဲ့ပါဇက်ကနေရှောက်အားနေတာအောင်ဆန်းပြောခဲ့မင်းတို့ရှမ်းတွေကိုပိုင်အုပ်ချုပ်ခွင့်လည်းရှိရမယ်ငါတို့ပြည်မကြီးကလည်းပတ်စံနေပေးမယ်ရှမ်းတွေလက်မှတ်ထိုးတာပေါ့အောင်ဆန်းပြောခဲ့တဲ့အတိုင်းပဲနော်ရှမ်းစော်ဝါးတွေလည်းမေ့လိုက်တော့အဲ့လွတ်တော်မှာပဲရှမ်းတွေကိုဝင်ကြီးချုပ်ပေးလိုက်ပါလားရနေအောင်မယ်
အောင်ဆန်းဆောက်ယူပါကွာဒီကောင်ပြောချင်တာပြောသွားတာသူ့သမီးတော်မှမလေးစားဘူးအဲ့ဒါမျိုးသူ့သမီးတွေဘာပြောလာလဲပင်လုံစာချုပ်လို့ပြောမယ်ဆိုလို့ရှိရင်လေသူ့သမီးဘာပြောလာလဲစာချုပ်ထဲကအကြောင်းတွေတခွန်းမှလာမပြောနဲ့စိတ်ဓာတ်ပဲပြောအောင်ဆန်းစုကြည်ဟာ21ရာစုတော်တလင်းလာပွဲတော်မှာဘာပြောလဲကချင်ကောင်းဆောင်တွေရှမ်းကောင်းဆောင်တွေကိုဘာပြောလဲပေလုံစာချုပ်ကိစ္စကိုတခွန်းမှလာမပြောနဲ့စိတ်ဓာတ်ပဲပြောတကယ်တမ်းကျတော့ပေလုံစိတ်ဓာတ်ဆိုတာဖတ်တဲ့စိတ်ဓာတ်တိုင်းရင်းသား5 6မျိုးနဲ့လှုပ်ထားတာတိုင်းရင်းသားပေါင်းစုံလည်းမပါဘူးမင်းတို့ပေလုံစာချုပ်တဲ့မြင့်မြတ်တဲ့စိတ်ဓာတ်တွေအာဖရိကယူလာမှာပေါ့အာဖရိကစိတ်ဓာတ်ကိုငါတို့သုံးမယ်မင်းတို့ပေလုံတရောင်းစားဖားတဲ့စာချုပ်ကြီးငါတို့မေ့လိုက်တော့မင်းတို့ပေလုံစိတ်ဓာတ်ဘာစိတ်ဓာတ်လဲပေလုံစိတ်ဓာတ်ဖားတဲ့စိတ်ဓာတ်ထားလိုက်တော့အဲ့ပေလုံတွေမေ့လိုက်တော့မင်းတို့စိတ်ဓာတ်တဲ့ကောင်းတဲ့ဟာကိုငါတို့ယူမှာပေါ့ဟုတ်တယ်လေမင်းတို့ပေလုံစိတ်ဓာတ်ပြောရင်မင်းတို့ပေလုံစိတ်ဓာတ်ကဘာရှိလို့လဲလက်သိညာစတော်ခေါ်တယ်ဟဲ့ရှမ်းနေလာခဲ့ဟဲ့ကချင်နေလာခဲ့ဒီမှာအောင်ဆန်းရှိတယ်စကားပြောပြီးပြီမင်းတို့လက်သိညာစတော်ခေါ်တဲ့စိတ်ဓာတ်ကိုငါတို့မယူဘူးလေတောင်အာဖရိကမှာနယ်စင်မင်းတဲလာတို့ဒီကလတ်တို့လက်ချင်းဆွဲပြီးတော့အပြန်အလှန်ကျင်တတ်တဲ့အဲ့ဒီစိတ်ဓာတ်မျိုးယူမှာပေါ့မင်းတို့သရောင်းစားစိတ်ဓာတ်မင်းတို့ဖာတဲ့စိတ်ဓာတ်လက်သိညာစတော်ခေါ်တဲ့စိတ်ဓာတ်ငါတို့ကဘာဖြစ်လို့ယူရမှာလဲစိတ်ဓာတ်ယူကြီးဆိုစိတ်ဓာတ်ယူရဲဆိုလို့ရှိရင်ဖာတဲ့စိတ်ဓာတ်ကိုငါတို့ကဘာလို့ယူရမှာဒီကလတ်တို့နော်နယ်စီမင်ဒလာတို့လှုပ်တဲ့စိတ်ဓာတ်မျိုးနဲ့ငါတို့သွားမှာပေါ့ငါတို့ပြောနေတာစာချုပ်ထဲမှာပါတဲ့အတိုင်းတိုင်းရင်းသားတွေရတဲ့ရတိုက်တဲ့အခွင့်အရေးတွေပေးအဲ့ဒါကြတော့အောင်ဆန်းစကားကိုသူ့သမီးတော်နားမထောင်အောင်ဆန်းစကားကိုအောင်ဆန်းစုကြည်တော်နားမထောင်နဲ့ဟာကြံတဲ့ကောင်တွေကဝေလာဝေးပေါ့အောင်ဆန်းဆိုတဲ့ကောင်လဲဖျားလို့ပါပဲကွာကြည့်တာမဟုတ်ဘူးအောင်ဆန်းနာမည်သုံးပြီးတော့ငါတို့လှုပ်ရှားကြမယ်ဆိုတဲ့အတွေးအခေါ်ဒီလိုအတွေးခေါ်နဲ့ကျွန်တော်တို့တိုင်းပြည်ကိုတိဆောက်လို့မရဘူးဒီလိုအတွေးခေါ်တွေနဲ့ကျွန်တော်တို့တိုင်းပြည်ကိုတိဆောက်လို့မရဘူးဒါခင်ဗျားတို့ကိုကျွန်တော်ပြောတာအခုလူတွေကပြောနေတယ်တိုင်းရင်းသားကျွန်တော်တို့တိုင်းရင်းသားတွေကတော်သေးတယ်ကရင်တွေလည်းတော်သေးတယ်ရှမ်းတွေလည်းတော်သေးတယ်ရခိုင်တွေလည်းတော်သေးတယ်ခင်ဗျားတရုတ်တွေရဲ့ရင်ဘတ်ထဲမှာလည်းသွားကြည့်ကြောက်နေတရုတ်တွေရဲ့ရင်ဘတ်ထဲကိုသွားကြည့်လိုက်တရုတ်တွေလည်းကြောက်နေမို့အစ္စလာမ်ဘာသာဝင်တွေရဲ့ရင်ဘတ်ထဲသွားကြည့်လိုက်အစ္စလာမ်ဘာသာဝင်တွေလည်းကြောက်နေတကယ်ခင်ဗျားတို့အခုဒီမှာရှိနေတဲ့လူတွေရှိတယ်အစ္စလာမ်ဘာသာဝင်တွေရဲ့ရင်ဘတ်ထဲကိုသွားကြည့်လိုက်သူတို့လည်းကြောက်နေအဲ့ဒီလိုပဲတရုတ်တွေရဲ့ရင်ဘတ်ထဲကိုသွားကြည့်လိုက်ကြောက်နေဟိန္ဒူတွေရဲ့ရင်ဘတ်ထဲကိုခွဲကြည့်လိုက်ကြောက်နေခင်ဗျားတို့ဗမာပြည်မှာဘယ်လိုပြောမလဲလူတွေကိုခွဲခြားဆက်ဆံလို့မရဘူးအမေရိကန်ဒရင်းတို့အမေရိကန်ကိုလူတွေဘာဖြစ်လို့သွားကျင်လဲအမေရိကန်မှာပုဂ္ဂိုလ်ရေးအရာပဲခွဲခြားဆက်ဆံတာရှိရင်ရှိလိမ့်မယ်တရားဥပဒေအရာခွဲခြားဆက်ဆံတာမရှိဘူးကျွန်တော်ထပ်ပြောမယ်နော်လူတွေဘာဖြစ်လို့အမေရိကကိုသွားကြလဲလူတွေဘာဖြစ်လို့အမေရိကကိုလာကြလဲလူပုဂ္ဂိုလ်အရာခွဲခြားတာရှိကောင်းရှိလိမ့်တရားဥပဒေအရာဘသူ့ကိုမှအမေရိကမှမခွဲခြားဘူးခင်ဗျားတို့ကပြောလိုက်ရင်အဲ့အောင်အေဗရာဟီလင်ကွန်းကအမေရိကန်မှာခွဲထွက်တာလက်မခံဘူးကွာဗမာတွေလောက်စာဖတ်တဲ့ကောင်မရှိဘူးကလိန်ကကြစ်တွေဗမာတွေလောက်စာဖတ်တဲ့ကောင်မရှိဘူးအဲ့ဒီကောင်တွေအကုန်လုံးကကလိန်ကကြစ်တွေသူတို့ပြောရင်အေဗရာဟီလင်ကွန်းကအမေရိကန်မှာတောင်ပိုင်းမြောက်ပိုင်းခွဲထွက်မခံဘူးကွာပြည်တော်စုစစ်တပ်ကြီးနဲ့တိုက်တယ်အေဗရာဟီလင်ကွန်းကကျွန်းတွေကိုလွတ်လပ်ခွင့်ပေးတာတို့လူတိုင်းတန်းတူအခွင့်အရေးရအောင်ဆွဲသွားတာတို့ကိုနော်အာမခံပြီးတော့ဟဲ့အောင်ငါလုပ်တယ်ကွာမင်းတို့ဘယ်ကောင်ပြောမလဲဆိုပြီးတာဝန်ယူမှုတာဝန်ခံမှုရှိတာဗမာတွေတခွန်းမှမပြောဘူးဗမာတွေပြောတဲ့စကားဒီအေဗရာဟီလီကွန်းကပြည်တော်စုကြီးမပြိုကွဲအောင်စစ်တပ်နဲ့တိုက်တယ်ဆိုတာပဲရှောက်ပြောဒီလိုမျိုးလူမျိုးတွေနဲ့ကျွန်တော်တို့ပေါင်းလို့မရ
ဒီလိုဆက်အာဏာရှင်တွေရှိနေသေး၍ကျွန်တော်တို့လည်းနေလို့မရဒီလိုဘာသာရဲ့သင်္ကန်းခြုံထားတဲ့လူလိမ်နေနဲ့ကျွန်တော်တို့နေလို့မရနိုင်ငံရေးသမားဆိုတာနိုင်ငံရေးလို့တွက်ရတယ်ငါနိုင်ငံမှာအလုပ်လုပ်နိုင်တဲ့ကောင်ဘယ်လောက်ရှိလဲနိုင်ငံရေးသမားဆိုတာနိုင်ငံရေးလို့တွက်ရတယ်ငါနိုင်ငံမှာအလုပ်လုပ်နေတဲ့ကောင်ဘယ်လောက်ရှိလဲဒါကျွန်တော်တို့ဒီနိုင်ငံတွေမှာတွက်ထားတယ်ခင်ဗျားတို့ကြိုက်တဲ့နိုင်ငံမှာသွားကြည့်နိုင်ငံရေးသမားဟာနိုင်ငံရေးလို့တွက်ရတယ်ခင်ဗျားတို့ဘာသာရေးသမားတွေဘာသာရေးလို့နေနိုင်ငံရေးထဲမှာလာမရှုံနဲ့ရှုပ်လို့ရှိရင်ခင်ဗျားတို့တွေကပို့ပြီးတော့အထိနာအကြနာအဲ့တော့နောက်ဆုံးကျွန်တော်ပြောရင်မနေ့တုန်းကလည်းကြောက်တော်မှာတိုက်ပွဲတွေဖြစ်တယ်မိုးတွင်းရောက်လာလေကျွန်တော်တို့ရခိုင်ဘက်ကအနိုင်နေပူများလေထပ်ပြောလိုက်ဦးမယ်နော်မိုးကြလာလေရခိုင်နေနိုင်လေပဲခင်ဗျားတို့ဘယ်လိုပြောမလဲအရှင်ဖမ်းလို့ရတဲ့အနေအထားတွေဖြစ်ကုန်နိုင်ငံတကာကလည်းရခိုင်တိုင်းရင်းသားတွေဘက်ကဘာဖြစ်လို့နိုင်ငံတကာကရခိုင်တိုင်းရင်းသားတွေဘက်ကပါမင်းတို့ဗမာပြည်တပြည်လုံးမှာအနိုင်ကျင့်နေတဲ့အတွက်ဗမာစစ်တပ်ကကလိန်ကကျစ်လုပ်နေတဲ့အတွက်နိုင်ငံတကာကရခိုင်ဘက်ကပဲပါအဲ့ဒီလိုပဲတိုင်းရင်းသားတွေကိုမဲခွဲလိုက်ရောတိုင်းရင်းသားတွေအကုန်လုံးကိုမဲခွဲလိုက်ဗမာလဲတမဲလာခဲ့ဗမာလဲတမဲပဲလားဗမာတမဲရှမ်းတမဲကရင်တမဲဗမာဟာအများဆုံးရရင်2မဲပဲကိုတိုင်းထဲတဲ့မဲတမဲနဲ့ချင်းရထဲတဲ့မဲတမဲအဲ့2မဲပဲရကျန်တဲ့တိုင်းရင်းသားတွေမဲရခိုင်နေဘက်ကိုပဲသွားမယ်ငါတို့လုံနေတာမှန်လားငါတို့ဗမာတွေလုံနေတာမှန်လားတိုင်းရင်းသားတွေကတယံဇာတလည်းမရဘူးသူတို့စကားလည်းသူတို့ပြောခွင့်မရတိုင်းရင်းသားတွေကပြောလိုက်လို့ရှိရင်တယံဇာတခွဲဝေရေးပေါ့တော်တော်ကံကောင်းတယ်ခင်ဗျားတို့ဗမာတွေတော်တော်ကံကောင်းတယ်ဘာကံကောင်းလဲဆိုတော့တိုင်းရင်းသားတွေကစကားပြောလိုက်လို့ရှိရင်တယံဇာတခွဲဝေရေးပဲပြောတာတကယ်တမ်းကျတော့ဘာသာစကားခွဲဝေရေးပါရှိတယ်ဟဲ့အောင်လေငါတို့ရခိုင်ပြည်နယ်မှာရခိုင်စကားပဲပြောမယ်မင်းတို့ဗမာတွေလည်းရခိုင်စကားပဲပြောမင်းတို့ဗမာစကားပြောကြည့်ရင်ပြည်မာကြီးမှာသွားနေအခုကချင်တွေလည်းတောင်းရမှာဒီအတိုင်းပဲငါတို့ကတယံဇာတတွေခွဲမှာမဟုတ်ဘူးငါတို့ကချင်စကားကိုငါတို့ကချင်ပြည်နယ်မှာပြောမယ်မင်းတို့ကချင်စကားမပြောချင်တဲ့ကောင်တွေအကုန်လုံးကိုယ့်အကိုကြိုက်တဲ့နေရာထိုးငါတို့မွန်ပြည်နယ်မှာမွန်စကားပဲပြောမယ်မင်းတို့ဗမာစကားပြောချင်ဗမာတွေရှိတဲ့နေရာကိုသွားဒါတွေကခင်ဗျားတို့အမေရိကမှာဆိုလဲစပိန်စကားပြောတဲ့နေရာတွေရှိပြင်သစ်စကားပြောတဲ့နေရာတွေရှိဘယ်နိုင်ငံမှာမဆိုတိုင်းရင်းသားတွေများလို့ရှိအဲ့ဒီများတဲ့စကားကိုနိုင်ငံတော်ဘာသာပြဋ္ဌာန်းပေးရတယ်အမေရိကမှာနေတဲ့လူတွေရှိတယ်အမေရိကမှာနေတဲ့လူတွေရှိတယ်စပိန်စကားအမေရိကန်မှာလဲရုံးသုံးဘာသာစကားအဖြစ်ရှိတယ်အခုဟာငါတို့တိုင်းရင်းသားတွေကဗမာစကားကိုမတတ်ဘူးစစ်တပ်ကထုရင်အလိုလိုနေနဲ့ okay လောက်တာနဲ့အကုန်လုံးကသဘုံဖြစ်သွားမင်းတို့လိုစစ်ကြေးဆိုရင်မင်းတို့အိမ်မှာမြင်းစည်းနေတဲ့ကောင်ကို3ချက်ပဲရိုက်ကျွန်တော်ရခိုင်သဘုံဖြစ်တယ်ဆိုပြီးဖြစ်သွားမှာမြင်းစည်းနေတဲ့ကောင်ကို3ချက်ပဲရိုက်ဘို့အဲអော်ပြီးတော့ကျွန်တော်လဲအေးသဘုံမှာကျွန်တော်လဲကရင်သဘုံမှာအဲ့တော့မင်းတို့အဲ့မြင်းစည်းနေတဲ့ကောင်ကြီးရှိတယ်မင်းတို့ထုထားတဲ့ကောင်ငါ3ချက်ပဲရိုက်သေချာစစ်မင်းတို့စစ်တပ်ကအဲ့ဒီလူမျိုးတွေလူတွေကိုအနိုင်ကျင့်ပြီးတော့မင်းတို့လိုချင်တဲ့အဖြေယူနေတာအဲ့ဒါအဖြေမဟုတ်ဘူးဆိုတာပြောတာမင်းတို့လိုလှုပ်ကြေးဆိုရင်မင်းတို့အခုပြောနေတဲ့အောင်ဆန်းကိုငါအဲ့မြင်းစည်းတဲ့ကောင်ခေါ်ပြီးငါစစ်ပြတခါတည်းပါဖြေသွားမယ်ကျွန်တော်လူလဲပါကျွန်တော်လှုပ်လို့တိုင်းပြည်ပြတ်တာပါကျွန်တော်လှုပ်လို့တိုင်းပြည်ပြတ်တာပါအဲ့ဒီတခါတည်းလက်မှတ်ပါထိုးထားမင်းတို့လိုစစ်ကြေးဆိုရင်ပြောတာ
Adi, me seen it echo, not cause him. General Lolo Dive Yadava, General Tamilo Dive Yadava, Adi got Twala, Lounges are in a chariot, Jadegola. Lebu Yava Baba. Now sit at Dwella, Emma, Legat Lutare, Adi how a pin a cow with a low like a dilla, on Sango Rama, Twatara, Lebu Yava Badi, so be. Minori, a 19 yarai. No, a 19 yarai, a 9 machine. Pamari Poma Tainari, a new a tiri. Machina Muria, a yamiani. A chain me pie. A chain me pie. A chain me pie. Minoa, the Gauleria, oh, Yakai Yadari Pambi, a Coloma e. No, Mino Sitaka lonely. Mino Soya lonely. Yakai Midane, a Coloma e. Kachi Midane, a Coloma ki. Naru Biobidobi, Mino a Miziaco, Naru Pamido, Sibia. General Rotas will own the Bioloma, Timey, Pekeva, as Ure, Oza, Tola. Shemila. Shemila. Mino Naru Yadario, that day Pate Kesaria. Mino Kote Rio Kotura. Ah, Luria Biore, Pamari Lumabione, Pamari Lumione, and also Mino Sagabo, Pink Highlight, Janema Sayue, Nakoma, the Gong Yang, the Lay Lone Poti Sudo, Sagabo, ah, Pate Lighty, Bone Women so we don't, Gina Light. And also Mabio. General Sicily, no? Mino Pamasagaboni, Webiora. Nakoma, the Gong Yang, the Lay Lone Lodi, who do. Sagabo, ah. Janema Sayu, Pate Lighty, Bo, Wimmy, on Sansuji, Adilu Muna Tolage, Alasonga Tembio. Namabio Namabio, Mino, where's a gabio that is to be Minoa Luda. Minoa Luai, Minoa Naro, Dianario. Mino Kayin the Gone Lulai Lu, Kayin the Mula Lung Doka Yaute, Nakoma the Gonja, the Lilum Bote, Naro Jai, Mino Logo. Ah, Lolo, Yakani Doka Yaute. Nakoma the Gonja, the Lilum Bote. Mino Naro Jaro, Nakoma the Gone, Mino Naro, let back to it, Harry. Mino, Nakoma the Gonja, the Lilum Bote, less or less, or Pamari Mabiores, Mino Tola, General Pamazagabo in Shido. Nakoma the Gonja, the Lilum Bote, so these a gabo, Pianiti, Bo, Wimmy, the Mara, on Sansuji, a contola, Arazo Narumabio. Narua, Uberi Bonia Pionera. Naru Pionera di Uberi Bonia Piora. A co a cari ne Piora. Zagaboni neva Piora. Minoa Naru Tainari Apoma. Naru Tainari Apoma Pioro. Ea lo deca. Ea lolo, Yakai Bure can at it. Ea lolo, Yakai Bure can at it. Naru Yakai Camare, Sibieto got the pita. Pama sita lolo. Pamare Magaule Piole Pio, Mino Doka them if you know. Dado Mino Doka them if you do. Mino lo Lubawa Goni Upiora. Lolo, Yakai Bure can at it. Naru Sibieto got it, Sadiam Shoe, Niziam Shoe. Lolo. Mino Pama sita lo de Cajaro. Here Naro Pamari lo tem of your no. Mino a coup piore as a gamani. A good pure as a gamani, Mino ma pidanzu say that she lola. The gay pilaro, Naramapau, Namapau, Namapau, Minolu, a chow the mother ronza, Arilu County Jow. Naru Timia, a CP. A CP. Camaro, KIA Lulu, a man. KIA, the bone talo, Kachin Dianari, Sisham Pit. Narodi, Nade, Narodi, Duka Yaut. Kayini Lolo, KIANU Lolo, Kayini Duka Yaut. A man, the Loba Mari Upiora, Heaudi, Mipa Malu of your neno.
မင်းတို့လက်ကြတော့ငခုံးမတကောင်ကြောင့်တလေလုံးပုတ်တီဆိုသည်စကပုံသည်ကျွန်တော်တို့ဗမာများမပါပါပုံဝင်းမြစ်အောင်ဆန်းစုကြည်ရပဲအမိန့်ထုတ်ထားတဲ့အပေါက်မင်းတို့တွေကလည်းမင်းတို့တွေလောက်လူဘာဝပြီးဆဲနေတာမှတ်မိသေးလားအစ္စလမ်ဘာသာဝင်ထဲမှာတယောက်လောက်မကောင်းရင်မင်းတို့သိမ့်ကြုံဆဲတာလေမှတ်မိကြသေးရဲ့လားအစ္စလမ်ဘာသာဝင်ထဲမှာတယောက်လောက်ပဲမကောင်းတော့မင်းတို့ရှိသမျှမွတ်စလင်တွေအကုန်လုံးကိုမှွေဆဲတာကြတော့မင်းတို့ကြတော့ရတယ်ပေါ့မင်းတို့အမေကလည်းဗိုက်သေးကထွက်လိုက်မင်းတို့အမေတွေကလည်းမွေးတာတဲ့တရားပါတရားဥပဒေနဲ့ခလေးနဲ့ဒီလိုမျိုးဥဝဲတရားဥပဒေဆိုပြီးတော့ငါတို့ဥပဒေနဲ့ငါတို့မွေးသလိုဖြစ်မင်းတို့တွေကလည်းကိုယ့်လက်ကြတော့နာတတ်လိုက်တာကိုယ့်လက်ကြတော့နာတတ်လိုက်တာအမေကိုယ့်လက်ကြတော့နာတတ်လိုက်တာအမေမွတ်စလင်တွေတယောက်ပဲမကောင်းတာငါအမျိုးတွေတယောက်ပဲမကောင်းတာမင်းတို့တွေသိမ့်ကြုံပြီးတော့ရမ်းတာလေမွတ်စလင်တယောက်ပဲမကောင်းတာကြတော့သိမ့်ကြုံပြီးရမ်းတာလေရိုဟင်ဂျာတယောက်လောက်ပဲမကောင်းတဲ့အခါကျတော့သိမ့်ကြုံရမ်းတာလေအဲ့ဒီအချိန်ကျတော့ဟေးဒီမွတ်စလင်တယောက်ပဲဆိုပြီးတော့မင်းတို့ဘယ်ကောင်ကထွက်ပြီးတော့ကာကွယ်ပေးလဲတရောင်းစားမျိုးတွေကိုယ်လှည့်ကြတော့ဟဲ့အောင်နေမကောင်းတဲ့ကောင်ကိုပဲပြောငါတို့လာမထီးနဲ့အမဲမင်းတို့လှည့်ကြတော့ဗာလဲငခုံးမတကောင်ကြောင့်တလေလုံးပုတ်ပါသည်စကပုံသည်ဗမာများနဲ့အကျုံးမဝင်ပါပုံဝင်းမြစ်မင်းတို့လှည့်ကြတော့မင်းတို့ကအဲ့လိုမျိုးအမိန့်မှထုတ်တာလေလုတ်ပေါ်မင်းတို့တွေအခုဆဲနေလို့ဗမာတွေအဆဲခံရတယ်ဆိုတဲ့ဟာကြတော့မင်းတို့ကမပါဘူးဟဲ့အောင်ထပ်ပြောလိုက်အောင်မယ်ကိုဗစ်ကာကွယ်ဆေးကတစ်နှစ်ခွဲနှစ်နှစ်ကြာအောင်မယ်အာရကန်နိုင်ငံတော်ကြီးက6လမကြာတော့မင်းတို့ထပ်ပြီးတော့ပြောအောင်မယ်ကိုဗစ်ကာကွယ်ဆေးကတစ်နှစ်ခွဲလောက်ကြာမယ်အာရကန်နိုင်ငံတော်ကြီးက6လမကြာတော့ဒီလကုန်ပြီဆိုတာနဲ့မင်းတို့ခေါင်းဆောင်တွေအကုန်လုံးဝရမ်းကပ်ဖို့ကကျင်းတဲ့တလောက်ရှိသွားထပ်ပြောဦးမယ်နော်ကိုဗစ်ကာကွယ်ဆေးဗမာပြည်ကိုရောက်ဖို့ကတစ်နှစ်ခွဲလောက်ကြာမယ်အာရကန်နိုင်ငံတော်ကြီးဖြစ်ဖို့က6လမကြာတော့ဒီလကုန်ပြီဆိုတာနဲ့မင်းတို့ခေါင်းဆောင်တွေအကုန်လုံးတက်မတော်ကြီးမင်းလာမអော်တဲ့ကြံရပါထဲမှာပါသွားလိမ့်မယ်တက်မတော်ကြီးမអော်တဲ့ကြံရပါထဲမှာပါသွားလိမ့်မယ်မင်းရောက်လိုက်အောင်ဆန်းစုကြည်ထင်ကျော်ဝင်းမြစ်အစိုးရတဖွဲ့လုံးဝရမ်းတွေကတ်လာတော့ကျမအဲ့ချိန်ကျမကျမအောင်ဆန်းစုကြည်ရက်တာမဟုတ်ပါဘူးဖမ်းဖို့အတွက်ရှေ့တွန်းဖို့တာမអော်နဲ့ဝီစတန်ဝဲအောင်ဆန်းစုကြည်ဆိုပြီးမဟုတ်ဘူးကျမပြေးမှာဆိုလို့သူ့နားမှာရက်နေတာပါစကားမပြေနဲ့ကြိုပြောထားတာဒီမေလကုံသွားရင်ဝရမ်းတွေကကတ်လာတော့မယ်အဲ့တော့မှသိရမှာကျမတို့ကဝီစတန်ဝဲအောင်ဆန်းစုကြည်ဆိုတာသူမပြေးအောင်အနားမှာကတ်ရက်နေတာပါသူမပြေးအောင်အနားမှာကတ်ရက်နေတာပါမអော်နဲ့စကားမပြေနဲ့ဒီကကိုအမျိုးတွေမှတ်ထားတယ်နော်ဟေးကိုအမျိုးတွေမှတ်ထားတယ်နော်သူတို့ပြောတဲ့ဝီစတန်ဝဲအောင်ဆန်းစုကြည်ဆိုတာအောင်ဆန်းစုကြည်ကိုထောက်ခံတာနော်တော်ကြရင်သူတို့ကဖြစ်အောင်မယ်ဝီစတန်ဝဲအောင်ဆန်းစုကြည်ဆိုတာအောင်ဆန်းစုကြည်အနားမှာရက်နေတာဖမ်းဖို့ပြင်အောင်မှာဒီလိုအမျိုးတွေကကလိန်ကကြစ်ကသိပ်လောက်တာကိုကတက်သေးတွေရှာထားရတယ်ဂျွန်နီနော်ကြည်နိုင်တို့ပါပါတယ်နော်မောင်အေးတို့ပါပါတယ်နော်သူတို့ပြောတဲ့ဝီစတန်ဝဲအောင်ဆန်းစုကြည်ဆိုတာအောင်ဆန်းစုကြည်ကိုထောက်ခံတယ်ပြောတာနော်အောင်ဆန်းစုကြည်ဘာလို့ထောက်ခံတယ်ပြောတာနော်တော်ကြရင်သူတို့ကအင်္ဂလိပ်စကားကိုလုပ်မယ်စတန်မတ်တက်ရက်တီပေါ့ကျမတို့အောင်ဆန်းစုကြည်နားမှာရက်တာဖမ်းဖို့ဖြစ်လာအောင်မယ်ကြိုပြောထားတာကျုံလာမဲ့ဟာတွေကိုကြိုပြောထားတာအဲ့ဒီမှာဝီစတန်ဆိုတဲ့ပုံလေးတွေကြည့်ထားမင်းပါတယ်နော်ဝီစတန်ဝစ်အောင်ဆန်းစုကြည်ထောင်ထဲရောက်သွားလို့ရှိရင်လည်းကျွန်တော်ကအောင်ဆန်းစုကြည်ကိုထောက်ခံတယ်အကြမ်းဖက်အဖွဲ့ထောက်ခံမှုနဲ့ပေါ့အဖမ်းဝင်ရမယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ကဝီစတန်ဝစ်အောင်ဆန်းစုကြည်အဲ့ဒီအထာလာမလုံးနဲ့အဲ့တော့
ဒီလောက်ပြောရရင်ကျဉ်း납သွားပြီဗမာပြည်သူလူထုကြီးခမားတို့နိုင်ငံကိုကာကွယ်စေးရောက်ဖို့အ ਨੇ ဆုံးတစ်နှစ်ခွဲကြာကိုစောတွင်းရဲ့အစ္စလာမ်အလိုက်ကောဗမာပြည်သူလူထုကြီးခမားဗမာပြည်ကိုကိုဗစ်ကာကွယ်စေးရဖို့တစ်နှစ်ခွဲလောက်အ ਨੇ ဆုံးစောင့်ရအာရကန်နိုင်ငံတော်ကြီးပေါ်ဖို့က6လလောက်ပဲစောင့်ရဗမာခေါင်းဆောင်တွေကိုဝရမ်းတက်မဲ့ကိစ္စ3လမကြာတော့ဒီလိုမျိုးအခြေအနေတွေမှာကို့အသက်မသေးအောင်ကိုရိုနာမကူးအောင်အသီးတရားနဲ့နေကြပါလို့ပြောရင်းနဲ့ကျွန်တော်ခမားတို့ဒီနေ့ညီကုန်းချုပ်ပါတယ်မနေ့ဖန်ကြရင်မနေ့ဖက်လှုပ်သွားရမယ်အားလုံးကိုကျွန်တော်ချစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်